တင်ပြမယ်အကြောင်းအရာတော့ကျွန်တော်တို့ပုံမြင်နေပညာပေးဇလန်းတွေမှာပါလို့ရှိတဲ့ကျင်းညင်အောင်ဇလန်းလူတွေရဲ့လက်တွေ့ဖြစ်စဉ်ကျင်းညင်အောင်ဆိုတာတူတုံစင်းမွေးလာတဲ့ကြီးသားလေးနှစ်ယောက်ပေါ့ကြီးသားလေးနှစ်ကောင်ပေါ့ဒီမွန်နှမ်းကြောင့်လွင့်နေသွားပြီးတော့တကောင်ကတကယ်ကိုနူးညံ့လေးမာတဲ့ဝင်းဝမ်းမှာရောက်ပြီးတော့တကောင်ကလူစုလူမိုက်လူရန်ကားတွေလက်ထဲမှာရောက်သွားရောက်သွားပြီးတော့တဏှာနိုင်တဏှာပေါ့ကုဆက်သွားတဲ့နောက်မှာကျင်းညင်အောင်ဖြစ်ပေမဲ့တကောင်ကရိုင်းဆိုင်ကြမ်းရှာတဲ့ဇာတ်ကားတွေပြောဒီကောင်ကရင်ကြီးတည်မှုနဲ့ဇာတ်ကားတွေပြောကြတယ်ဆိုတော့ကျွန်တော်ခုရောက်နေတဲ့နေရာလေးမှာဒါလွတ်လပ်တဲ့လွမြောက်တဲ့နေရာတစ်နေရာမှာအခုဒံရံနဲ့လဲနေတဲ့လူသားလေးတယောက်မိန်းကလေးတယောက်မြမတက်မတော်လို့ခေါ်တဲ့အခုဖက်စစ်အချမ်းဖက်စစ်တပ်ဖြစ်သွားတဲ့စစ်တပ်ထဲကိုဝင်ရောက်ခဲ့ပြီးတဲ့တောင်းမှုမြင်ကောင်းလစ်ကိုနာမတောင်းမှုမြင်ကောင်းတင်းနှစ်ကို3921နာမည်အဆင်အောင်နောက်ဆုံးထွက်ခဲ့တဲ့ဆင်အောင်တတ်တာအေးတတ်တာခံယူနော်သူဟာသူရဲ့စစ်သားကောင်းတယောက်ရဲ့ယုံကြည်စိတ်နဲ့အာနာဓမ္မအသိဉာဏ်ပြီးတော့ပြည်သူကိုရက်ဆက်ကြမ်းကြုတ်စွာအုတ်အတင်းဓမ္မအုတ်ချုပ်ကိုကြိုးစားလာတဲ့ဖက်စစ်စစ်တပ်ကိုခီးဆန်ဆန့်ကျင်အာခံပြီးတော့စီရီယန်ပေါ့ Civil Disobedient Movement ခေါ်တဲ့မတရားတဲ့အမိန့်တွေကိုခီးဆန်တဲ့အလုပ်ရမှာပါဝင်ခဲ့ပြီးအခုတရားတဲ့ဘက်ကိုကူးပြောင်းလာအောင်လည်းမကပြည်သူကာကွယ်ရေးတပ်တော်တပ်မတော်ရဲ့တပ်သားကောင်းတယောက်ဖြစ်ရဲဝင်းပြောင်ပြောင်ဆောင်တာတိုက်ပွဲဝင်ရင်းနဲ့ဥယျာပိုင်းကြီးကတန်ရရတာလို့ဒီမှာသူစိတ်ကူနေရသူလက်မှာတန်ရရတယ်သူခေါင်းမှာတန်ရရတယ်ဟုတ်လားခေါင်းပေါ်ညီလေးခေါင်းပေါ်တက်တယ်ကိုလည်းကြီးကြတာညနေအရှိ့တက်တယ်ကိုလည်းကြီးကြတာသူပေါင်နေရကြီးကတန်ရရတယ်ရင်ပတ်တည်းရအခုညီလေးကြအချင်းချင်းလေးခွဲစိတ်ကူတာအစားထုတ်ပြီးသွားပြီဟုတ်ပါတော့ဆားပဲကျန်တော့ဘောတစားပဲကျန်တော့လေဟုတ်အဲ့တော့ကျင်းညီတော်နေထဲကတကယ်ကိုပဲစစ်သားကောင်းစိတ်တက်နေအမှန်နဲ့တရားကိုတည်နာလေပြီးတော့အာဓမကိုစန့်ကျင်တိုက်ဖြတ်ဖို့သူဟာတောင်မြောက်တဲ့သုရတ္တတိနဲ့ပြည်သူကဝေတပ်ဖို့အနေနဲ့တူတိုက်ပွဲဝင်ထိကတန်ရပြီးတော့ပြည်သူရဲ့ဂုံပြူချီချူးချင်းလှပတဲ့တမိုင်းရဆွဲကိုရေးထိုးဂမိတည်ခြင်းကိုသူကဆောင်ရွက်ခဲ့တဲ့ပြည်သူသားကောင်းစစ်သားကောင်းတယောက်ဖြစ်တယ်။ဒါပေမဲ့ကျွန်တော်ရဲ့ညာဘက်မှာအခုရှိနေတဲ့တယောက်ကလည်းစစ်သားပါစစ်သက်29နှစ်ရှိပြီဖြစ်တယ်။ခင်ဗျားနေ့စဉ်သစ္စာဆိုခဲ့ပြီးတော့ဆိုတဲ့ပထမဆုံးအချက်မှာဘာလို့ဆိုခဲ့တာ။ငါတို့ဟုတ်ပြီနိုင်ငံတော်နဲ့နိုင်ငံသားတို့ရဲ့တစ္ဆာကိုခင်ဗျားတို့ကနေ့စဉ်စောင့်ကြည့်ယူတည်မယ်လို့ဆိုခဲ့တယ်။ဒါပေမဲ့အခုခင်ဗျားတို့ရှေ့တန်းကိုစစ်စင်ရေးလွှတ်လိုက်တယ်။ဘသူ့ကိုတိုက်ရမယ်လို့ဆိုတာလဲမသိဘူး။ဟုတ်ပြီ။သွားတိုက်ဆိုတိုက်တာပဲဒီ။ဟုတ်လား။ခင်ဗျားတို့တိုက်ရမယ်ကြည့်ပြခင်ဗျားနဲ့ဒီခင်ဗျား junior လည်းဖြစ်တယ်တပ်သားဖြစ်တယ်။ဤသူတွေဖြစ်တယ်ဆိုတော့ခင်ဗျားကြိုမသိခဲ့ဘူး။ဟုတ်ပြီ။အဲ့တော့ဒီတယောက်ဟာပစစ်ချမ်းဖက်လက်ပါစီတက်ထဲမှာ29နှစ်တိတိတောင်ထားဆောင်ခဲ့တဲ့ကပ9ကိုဝိုင်နံပါတ်9နဲ့စတဲ့စီနီယာတက်ချက်တယောက်ဖြစ်တယ်ဒါမဲ့ခုဂျပန်တော်တဲ့မှာပြည်သူ့ကာကွယ်တပ်ဖွဲ့တွေနဲ့ထိတွေ့မှုတိုက်ပွဲဖြစ်စဉ်မှာသူတို့တပ်ဖွဲ့993ခမရဟုတ်ကဲ့ဖျူဘေးရဗျမ်းမရာနဲ့စုတ်ခွာထွက်ပြေးသွားတဲ့နောက်မှာသူဟာလက်မြောက်ပြီးလက်နှချချုံပြီးတဲ့ကြောင့်ဖမ်းဆီးခြင်းခံထားရတဲ့တုံ့ပန်းပေါ့တော်တော်သူဟာလက်နှချလာခဲ့တဲ့ကြောင့်ကျွန်တော်တို့ကသူ့ကိုလွတ်လွတ်လပ်လပ်ထားတာအဲ့တော့ဆိုတော့သူဒီ29နှစ်ပြည်သူ့ကိုကာကွယ်မယ်လို့ပြည်သူ့ကိုတစ္ဆာဆောင်တည်ပါမယ်လို့နေ့စဉ်တစ္ဆာဆိုပြီးတော့ပြည်သူကိုရန်သူတပွဲခြေမုံတုတ်တင်လာတဲ့ဖက်စစ်အကြမ်းဖက်လက်ပါစီလက်အောင်မှာလုတ်ခဲ့ရပြီးအခုတော့သူပြည်ပြီးအမြင်မှန်ရတယ်ခင်ဗျားပြောချင်တဲ့စကားခင်ဗျားရဲ့ဂျူနီယာတောင်းမှုမြင်းဆောင်ရဲ့ရှေ့မှာခင်ဗျားစစ်သားတယောက်ရဲ့ဘာပြောချင်တဲ့စကားပြောချင်တယ်ခင်ဗျားဘယ်လိုခံစားနေရလဲထပ်တူထပ်မဲ့လားကျွန်တော်လည်းအခုစစ်လက်မတိုက်ချင်တော့ဒီဘွက်တွေအဲဒီသူပြည်သူတွေနောက်ဦးနှစ်ဖက်လည်းမကောင်းဘူးဒါတွေများတိကျတယ်ဒီလိုဆိုတော့အရောက်ဒီဖွဲ့ဆိုတာပြည်သူကိုကာကွယ်ဆောက်ရှောက်မယ်နိုင်ငံတော်ကိုကာကွယ်ဆောက်ရှောက်ဖို့တရားဓမ္မတရားမျှတခြင်းဆိုတာကိုတိဆောက်ဖို့ကြိုးစားနေတဲ့ဖွဲ့တွေဖြစ်တယ်။ခင်ဗျားတို့လူစစ်ဘိုးတစုစစ်ဘိုးတို့တစုအာဏာရဖို့တော့ပြည်သူကို United Citizen ပြုလည်ဖို့အတွက်လက်နက်ကင်ထားအဖွဲ့မဟုတ်ဘူး။ခင်ဗျားအခုမျက်မြင်သိပြီဟုတ်သိပါပြီနော် Okay အဲ့တော့ကြီးညင်အောင်ဇတ်တစ်ခုကိုကျွန်တော်ပြောတာဖြစ်တယ်။တခုဒီတဝူဒီဖန်ဒီရမိတဲ့တုံမှန်ဖြစ်ဖန်နဲ့ဆက်သားတယောက်တူဒီပြည်သူ့ဘက်ကူပြောလာပြီးပြည်သူ့ဘက်ကနေပြည်သူ့ကောက်ွယ်ဆောက်ရှောက်ဖို့ကြိုးစားရင်ဖက်စစ်တွေကိုနှိမ်နှင်းတုတ်တင်ဖို့တိုက်ပွဲဝင်ဒဏ်ရာလို့လဲလောင်းနေတဲ့သူရဲကောင်းတယောက်ဒါကိုကျွန်တော်စစ်တပ်ထဲကလာခဲ့တဲ့စစ်ရာရှိအောင်တယောက်ကပုံမှန်နှိုင်းပြီးတော့လက်ရှိဖက်စစ်အကြမ်းဖက်မင်းအောင်လှိုင်ရဲ့မကြခင်ဆုံးဆုံးမြို့ကြာဆုံးတော့မယ်ဗျမ်းပတာစီမံခန့်ခွဲမှုနဲ့ရက်ဆက်ကြမ်းကြုတ်တဲ့လူသားမဆန်သောဆောင်ရွက်ချက်စစ်ရာစုဘုံမြောက်တဲ့ကျူးလွန်ချက်တွေကိုအလိုလိုလိုပါဆက်လက်အားပေးနေစေဖြစ်တဲ့စစ်ဘိုလ်ချုပ်ရာရှိတွေကိုကျွန်တော်ကမြစ်တာလေးရက်ခံတယ်တတိပေးစကားလည်းပြောခြင်းတယ်မူညိုနေတဲ့စင်ကန်းကြီးနောက်ကို
မယူရဲဆန်စွာဆက်လိုက်ပြီးမင်းတို့ပါတမိုင်းစိုးထဲမှာကြာဆုံးခံမလားမကြခင်မှာအွန်လိုင်းတူတူလွှင့်တော့မယ်ပြည်သူတော်လိုင်းအွန်လိုင်းတော်နဲ့အတူပူပေါင်းပြီးတော့အွန်လိုင်းအတူတူလွှင့်ပြီးတော့ပျော်ရွှင်ပွဲကောင်းတဲ့လွတ်လပ်သောနိုင်ငံသားအဖြစ်ဂုဏ်ယူစွာအသက်ရှင်ကြံမလားနောက်ဆုံးရွေးချယ်ရမယ့်အချိန်ရောက်နေပြီဆိုတာစိုးဝင်းကိုတိုင်ခမရတို့ရဲ့ဒူးချုပ်လို့ခေါ်တဲ့လူတက်ကောင်စိုးဝင်းကိုတိုင်စေယုံကနေမှာတတိရတချက်မရတချက်ဖြစ်နေတဲ့ဒီနေ့ရက်စွဲ April 12ရက်နေ့မှာခမရတို့ကိုနောက်ဆုံးချိန်ဝင်နေစကားပြောလိုက်ချင်းကျင်းကြီးတော်ဇလန်းကိုတတိရအောင်ငါတို့အမရတိုင်မှုကဘာဖြစ်လဲဇီယာတဲ့ဒုဗုံမူလာပုံမူလာဒုဗုံမူဘယ်လောက်ကြာပြီလဲတိုင်မှုဖြစ်တာသူကဟိုဥစ္စာတက်နေတယ်ဘယ်လိုအောင်ကြတာရှင်းလာပြီဇေယျထက်သူ့ PC နံပါတ်မှတ်မိလားအရှိကနန်းနေမှတ်မိလားကြီးဘလောက်ဘလောက်ဆိုတော့3တုံညလား4တုံညလားမှတ်မိလားမသိဘူးခင်ဗျာတစ်ချက်အစ်ကိုဘယ်နံပါတ်9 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 9
ตรงนี้ตรงนี้ตรงตรงนี้เดี๋ยวมีมาไม่มาอยากกูดูดูที่อัตตากะห้างอัตตากะห้างอัตตากะห้างอัตตากะเดี๋ยวมีเลยไม่ไม่เดี๋ยวไม่เดี๋ยวไม่เดี๋ยวชั้นบินเนี่ยไม่เดี๋ยวอู้เสียสิ่งที่อะไรอู้น้องสงฆ์อะไรเนี่ยมาไม่มีเลยอู้พันธุ์ยามพันธุ์ยามเดี๋ยวมีมาพันธุ์ยามทำไมไม่อยากกูดูอยากกูไปเนี่ยจะมาแต่กูไม่ได้ เจ้าพี่ปนี้จะมาแต่กูไม่ได้เจ้าที่ก็ทูบีเจ้าพี่ปนี้จะมาแต่กูไม่ได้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 เจ้า
ောက်သေးဖြစ်သွားလို့ချလိုက်တာလားဒါမှမဟုတ်ကျန်တဲ့လူအကုန်တည်သွားလို့မဟုတ်ဘူးကျွန်တော်ကအောင်စုပ်ကုန်လိုက်ကျွန်တော်လည်းတက်ချင်တယ်ဖြစ်တယ်ဩတက်ချင်စိတ်မရှိဘူးတချို့တောက်သေးကျန်ကလက်နက်နဲ့တူပေါ့ကျန်နေခဲ့ကြီးအချိန်မှာဘလောက်ကျန်လဲခင်ဗျာလက်နက်ချတဲ့ချိန်160ထုတ်တာအလုံးမပလာဘယ်တောက်ထုတ်လဲ140 160မှာအဲ140မှာ160ကျန်တယ်ဆိုတော့အတော့80ခင်ဗျာပြစ်လိုက်တာအဲ့ဒါတွေကျွန်တော်ဟိုးစတက်လာတယ်ဟိုပြစ်ရှင်းရှင်းပြင်းရှင်းလာတာဩဘလောက်လောက်ဂိုင်းဘလောက်လောက်ကိုပြင်းရှင်းရတာတက်ကျဆိုတော့အခုတခွဲတခွဲမှာခန်းဆောင်တလားတရင်ယုံလားဘယ်မှာတခွဲမှာတက်ကျဆိုတော့ခင်ဗျအုပ်ချုပ်တဲ့အောက်မှာရေဘော်ဒုတိယတက်တာဘယ်နှစ်ယောက်ရှိကျွန်တော်ကကျွန်တော်က9ရက်ကျွန်တော်ထပ်မှာတက်ကျတူပြရတက်စိတ်မူလားတော်တက်စိတ်ဝင်တက်ကြည့်ရအောင်ဘယ်လိုမျိုးမရှိတော့မရှိတော့အော်တင်းလုံးအင်အားဘလောက်ရှိတယ်ခြေတန်းထွက်တယ်ဟာဒီနှလုံးဘာမှတော့စားထွက်တာကျွန်တော်ကတော့ဘာမှမနေထွက်လာတယ်ဒီမှာလည်းကြာလာတော့ငါတိတ်မရှိဘူးတိတ်မရှိဆိုတော့ဘလောက်လဲ60လား40လားအလိုမောတင်းလုံးတန်းစီတဲ့ခါပြိမိလားဆက်ဆက်တန်းစီတဲ့ခါမှာတစ်ခွက်လေးခွက်မှာတစ်ခွက်တစ်ခွက်ဘလောက်လောက်ပြန်များရှိ20လားအစိတ်လားမနောဒေဒေမလို့မေအမူကြာမလို့လဲမမကောဆူဆူပေါ့ခဏစဲလို့တင်းတင်းလုံးပေါ့ခဏစဲလို့ရှိစကြောင်း1နှစ်အဲ့တော့2 IC လိုက်လာလားထန်းချွတ်တခုမှနောက်တန်းမှကျန်ခဲ့လားဘယ်လိုရှိလဲမကောင်းလေခဏချွတ်တခုနောက်တန်းမှကျန်ခဲ့ဟုတ်ဒါဆို2 IC နဲ့တိုင်မှာစကြောင်း1နှစ်ခွဲလိုက်လာတယ်ပေါ့အင်းက90လောက်တော့ရှိတယ်ဖွဲ့သိမင်းကလက်နဲ့ကြည့်ရတော့အခုသူတို့ဘလောက် ED1 ဘယ်နှစ်လဲ60ဘယ်နှစ်လဲ ED2 ဘယ်နှစ်လဲဘလောက်ထိတဲလာလဲဒီဝါရီရောပေါ့ဟုတ်တယ်60ပဲပါတရင်စင်60ပဲတည်လာတယ်60စကြောင်းတက်မှာဘယ်နဲ့လဲနှစ်မှာဘယ်နဲ့လဲဟိုတလက်စီမလုံးတော့ဘူးဟော60လား81လားပါလားပါလာတာ60 60ပါလာ81อ่ะ81တော့စကြောင်းတက်နေဟိုအထိုင်နေမှာဆိုတော့တလက်စီလက်ရှားကြရတာမတည်တော့မတည်တော့ကာဗွန်စီနဲ့ထွက်လာတယ်ဟိုကနေဘလောက်ဘလောက်ကန်နေပဲဒီတဲဟိုတကူတစ်ပတ်ကြီးပတ်တာဒီစာဘီလောက်ကန်ထွက်ကြရစစ်ကြောင်းတင်းနှစ်ဆိုတိုင်းတင်းနဲ့တကြဲနဲ့မထွက်ဘူးလားဒါရီက
ကောင်းလို့စုပေါင်းဆက်ပေါင်းစုပေါင်းချက်ချက်ဂျန်နက်တက်တည်နေဟုတ်လောက်ကိုင်းနေပါဂျန်နက်တက်တည်အလုံးထွက်လာတာခမန်းခမန်းမျက်စိထဲမှာစစ်ရင်စစ်ရင်ကဒီစစ်စင်းအောင်တုတ်ထားတဲ့စစ်ရင်လားဒါမှမဟုတ်စစ်စင်းအောင်ပုံဖြတ်ထားတဲ့စစ်ရင်နေလဲဘယ်နှစည်းလောက်လဲလို့ခမန်းမျက်စိထဲပြန်တွေးကြည့်ထိုင်တက်တွေလည်းရုံးနေတယ်ဆိုပြီး70ကျော်ထိုင်တက်တွေလည်းရုံးနေတော့ပေါင်းမှ70ကျော်ပဲအဲ့ဒါပဲအဲ့မှာဘုံမူကျုပ်အဆင့်တွေဘုံမူကြီးအဆင့်တွေအဲ့လိုဗျော်မှုအဆင့်တွေပါတယ်လောက်ကိုင်းကြီးယူလာတဲ့ချင်းဟုတ်ပါဘူးအပေါင်းတိုင်းမှုတွေပဲတိုင်းတိုင်းရင်ပင်းရင်ပေါင်းလာတယ်70ကျော်ကိုတိုင်းရင်လည်းဟုတ်လေကျွန်တော်တို့ကြားမိသလောက်ပေါ့တိုင်းရင်မှာ2ရင်ပေါင်းလာတာလား3ရင်ပေါင်းလာသလားလောက်ကိုင်းကြီးယူလာတဲ့ချင်းပါတော့2ရင်တစ်ဖွဲ့70ကျော်လာတယ်ဒါတော့တရင်မှာအနည်းဆုံး5ကျော်လောက်ပဲရှိမှာလူ80ဆိုတော့ဒီမှာ15ရောက်လောက်အဲ့လောက်ပဲရှိမှာပေါ့15ရောက်ပဲရှိမှာဟုတ်ကဲ့တက်ချက်ဆင်ဆိုတော့ဟိုပြက်ခတ်မှုမှာဘယ်လက်နက်ကိုကျွမ်းကျင်ဆုံးပြက်ခတ်မှုလဲဘယ်လက်နက်ရဲ့ကြည့်တော့ဒီကိမှာခင်ဗျားဆိုရင်60တောင်ယူပြီး60ပြက်ဖို့ပြက်ခတ်ဆင်မှာတက်ချက်ဦးတောင်ဝင်နဲ့အဲ့60ပြက်ခတ်မှုကိုကိုယ်တိုင်ပြက်ဖို့ဒလာဟုတ်ကဲ့ပြက်ဖို့အဲ့ကျဆင်ဒီလောက်79နှစ်မှာဘယ်ဟာအများဆုံးပြစ်ခတ်လဲ။အမေကဘယ်နှစ်ခုနှစ်လောက်မှချိန်သွားတယ်။ယင်ဒီ63နှစ်64ရာနေပြီတော့။ဘယ်နှစ်ခုနှစ်လောက်မှချိန်သွားတယ်။2005 2009 2009ကျော်ပေါ့အဲ့မှာချိန်သွားတယ်။တက်ကတိုင်းတက်ကတိုင်းအကျိုးချီလို့ဖြစ်တဲ့တိုင်းอ่ะ။ဟောခင်ဗျားဒီအပေါ်လုံးကြပေပြီးတော့မှဟိုပြက်ခတ်တော့လူမရှိတော့တဲ့အချိန်ကျမှလက်နဲ့ချလိုက်ရတဲ့သဘောပေါ့စောကြီးကတယောက်တည်းဖောက်ထွက်လာပြီးတော့လမ်းပြထောင်ပြီးတော့ဆက်သွယ်လာတာမျိုးမဟုတ်ဘူးသိမြင်ပြင်ကျမှဒီပြက်ကိုပြဖြစ်ကြတယ်ဒီကျန်တဲ့လူပြေးကုန်ပြေးကုန်ပြီးဆိုတဲ့အချိန်ကျမှလက်နဲ့ချလိုက်တာပေါ့ဖန်စီရမိတာပေါ့အဲ့လိုလားကျွန်တော်လည်းပြစ်ချင်ခက်ချင်တဲ့စိတ်ကြီးရှိတယ်မရှိတော့ဘူးအဲ့တော့ဖန်ခံရပြီးတဲ့နောက်မှာမာရီတွေ့ကြုံရတယ်ပြန်ပြောပြကြည့်မှတ်မိသလားတော်လင်းတပ်ကဆက်ဆံတဲ့ပုံစံတွေဘယ်လိုရှိတယ်ဘယ်လိုခံစားရလဲမှတ်စိတ်တော့ဘယ်လိုမြင်လဲငါ့ကိုတတ်တော့မယ်လို့ထင်သလားဘယ်လိုဖြစ်လဲဒီမှာဥစ္စာကောင်းပါတယ်ခင်ဗျာလည်းခံရတယ်ဟုတ်ညာတာကောင်းပါတယ်ဒါပေမဲ့စစ်မြေပြင်ဆိုတော့ရုံးရင်းဆိုင်ကတူပြစ်ကူပြစ်ပြတဲ့ချိန်မှာတွေ့တဲ့လူကြီးရတဲ့ဂျိုးနဲ့ခင်ဗျားတယောက်တည်းတုတ်တာလားအတွဲလိုက်ပြီးတုတ်တာလားဘယ်လိုတုတ်တာလဲတင်းတူတယောက်တည်းတုတ်တာပေါ်ရမှတုတ်တာဟောအနည်းငယ်လောက်ဂျိုးတုတ်ခံရတင်ရလုံးနဲ့တမနဲ့ပေါ့ခင်ဗျာလက်နဲ့ပြင်ပြီးတဲ့နောက်စစ်စီးစစ်ကြောကြီးမရောက်ခင်သူတို့လည်းတိုက်ပွဲတွေဖြစ်နေချိန်မှာတော့ခင်ဗျာကိုကျူးတုတ်ထားအောင်ပေါ့။အဲဒါဆိုတော့တစ်ဖက်ရန်သူအနေနဲ့ဆက်ဆံအောင်မယ်တတိမေးမေးအောင်မယ်ဆိုတော့ကျူးတုတ်ခံရအောင်။အဲ့တော့ခင်ဗျာအနေနဲ့အခုတော်လိုင်းတပ်ဖွဲ့တွေရဲ့လက်ရှိခင်ဗျာဘုံမှာဆက်ဆံပုံနဲ့အနာဂတ်ကိုဘာဖြစ်နိုင်လဲဘာဖြစ်ချင်တယ်စိတ်ထဲမှာရှိတယ်။အဲ့လိုတင်နေတယ်ခင်ဗျာအခုအသက်ဆက်ရှင်နေပြီလေဒီသားစုနဲ့ပြန်တွေ့ချင်တာလို့တော်လိုင်းတက်ဖွဲ့မှာအခုနေရထိုင်ရစားရတယ်ခင်ဗျမြင်ကြခင်ဗျအခုလွတ်လွတ်လပ်လပ်ထားတာရှိတယ်ဒဏ်ရာတော့တက်ပွဲမှာဒဇုံနေရာဒဏ်ရာရခဲ့တော့ရှိမှာသူပြစ်ကူပြစ်ပြကြတဲ့အခြေအနေဆိုတော့ကျုပ်တို့ခံရတဲ့အခြေအနေတော့လည်းကြမ်းတမ်းမှုတော့ရှိမှာပေါ့အခုဖမ်းဆီးခံရပြီးတဲ့ဒီရပိုင်တော်တဲ့မှာခင်ဗျအခုကိုထိလက်ရောက်နှိမ့်ဆက်ညှဉ်းပန်းတာတို့ရိုက်နှက်တာတို့ချင်းချောက်တာတွေပါရှိပါရေလိုကိုလိုဒီကားတွေပါစာရေးတော်ရပါဟုတ်ပါဘူးနှခမ်းအောင်ပါဖြစ်တာအပူတွေပါရေမောရလို့ရေတောက်လို့မောရလို့ဒီမချိုးရလို့ဒီမချိုးတာဘယ်လောက်လောက်ကြာအဖတ်ကျော်ကျော်ရေလုံးဝမချိုးအောင်ဈေးခါပါညာရောခင်ဗျားတို့လုံလုံလောက်လောက်ယူနေတယ်ရှိလားခင်ဗျားတို့ဟိုတက်ထဲမှာနေစင်တော့တက်ထဲမှာလည်းဒီရှေ့တန်းတွေ့နေအဲနေရဆို3ရက်ခါတော့တေးတေးတဲ့ခါမှာရေခါစု6ကလုံလုံလောက်လောက်ရှိရကိုယ့်ကိုယ်ပဲချဲ့လာကိုတက်ထိုင်နေကိုယ်ချက်စားပေးတဲ့ခါမှာကလေးတို့နှုတ်စီတို့ဒီအမေစုံနေရရောဟိုလုံလုံလောက်ပြည့်ပြည့်စုံခင်ဗျားတို့ပြေးမယ်ရာရှင်တန်းရရဟုတ်ခင်ဗျားခင်ဗျားအဲ့ဒီကတော့ဆန်နဲ့ငယ်တော်လောက်ပဲအင်္ဂလိပ်ကျွန်တော်လက်ရှိမေးဖုန်းနဲ့ဟုတ်ကဲ့နောက်ဆုံးဖမ်းမခံရတဲ့အချိန်ကြီးခင်ဗျားတို့မှာဆက်သွယ်ရေးနဲ့ပတ်သက်လို့တယ်လီဖုန်းတို့အင်တာနက်တို့ဘာတွေကိုဘယ်လိုသုံးရလဲရဲဘော်တွေရောတက်ချက်တွေရောတက်ချက်ကြီးတွေရောဘယ်လိုဆက်သွယ်ရေးလုပ်လဲတင်းချက်လက်တွေဘယ်လိုနားထောင်ရလဲဒီရေတရားဆော့နေကြတယ်ကျွန်တော်ကနားမလဲတော့ဖုန်းလည်းမကန်ဖုန်းလည်းမရှိဘူးဖုန်းမရှိတော့ဒီမှာနိုင်ငံကြီးဘာဖြစ်နေလဲဆိုတာဘာဖြစ်နေလဲဆိုတော့သိတယ်ဖြစ်နေတယ်ဆိုတော့ဒီဒီမှာနိုင်ငံကြီးဘာဖြစ်နေလဲဆိုတော့သိတယ်အခုခင်ဗျားတို့ဘဒူနဲ့တိုက်နေရတယ်လို့သိတယ်ဒီကိုအဖမ်းမခံရခင်စကြာဒီမှာဘဒူနဲ့ငါတို့ဆက်သွားတိုက်ရမယ်လို့ခင်ဗျားတို့စစ်ထွတ်မင်းကိုဟိုစစ်စင်ကြီးမထွက်ခင်မှာလူကြီးတွေကပြောတယ်ပြောရင်တော့ပြောနေရတော့တော့ပြောနေရတော့အဲ့ဒါကိုအာဟုတ်ကဲ့
အဲ့လိုဘယ်ဒီနဲ့တတ်တတ်ရမယ်ဘယ်တတ်ဖို့နဲ့တတ်ရမယ်ဘာကြီးမပြောဘူးဟုတ်ကဲ့အင်းသူခိုင်းနေနေတော့ပဲအဲသွားနေနေသွားရှင်းဆိုတော့အဲ့မဲ့တောင်းရလို့ရှိနေရှိအဲ့လိုပဲပတ်သွားတကယ်မသိရလားခင်ဗျားတို့ကဘယ်သူနဲ့တိုက်ရမယ်ဆိုတော့မသိဘူးတကယ်မသိဘူးတကယ်မသိဘူးသိကြရဲ့လားဟုတ်ပြီတော့တိုက်ရမယ်လူကပြည်သူလူထုတွေဖြစ်တယ်ဒေသတစ်ခုလုံးနဲ့ခင်ဗျားတို့အဲရန်သူဖြစ်တတ်မှတ်ခံထားရတယ်ဆိုတော့သိတယ်ဟုတ်အဲ့ဒါကြားပြီအဲ့တော့ခင်ဗျားတို့ကဘယ်သူတော့တိုက်ရမယ်မသိဘဲနဲ့တိုက်ရတယ်ဆိုတော့ကိုယ့်ကိုယ်ကိုတိုက်ချင်ခိုက်ချင်စိတ်တိုက်ပွဲမှာနိုင်မယ်ဆိုတဲ့စိတ်ကိုခင်ဗျားတို့အခြားစင်စစ်တီတွေမှာပေါ်ပေါက်လာရေဘော်တွေကလုံးကြည့်တယ်မမော်ဘယ်လုံးကြည့်ပါဘူးဘလို့ဖြစ်ဘလို့ဖြစ်လဲခြေထမ်းထွက်ရမယ်ပြောတော့ဘလို့ပြောကြတာချင်းချင်းကြတာခင်ဗျားရေဘော်တွေနဲ့တော်လာနေတယ်တိုက်လည်းမတိုက်ချင်ကြတော့မတိုက်ချင်ကြတော့ဟာအဲ့လိုအနေချင်းတဲ့စိတ်မရှိဘူးခြေထမ်းပြောတယ်ပေါ့ညာတော့ဖက်ပြေးကြတဲ့လူတွေရှိလားရှိကြတယ်ရှိတယ်ဖက်ပြေးပြီးတော့ပြန်မိတဲ့လူတွေပါညာရှိလားတက်ကပြန်မိနေတာအဲ့အေးယူတာတက်ပြစ်တာတွေခြေထမ်းစကားမှာတက်ပြစ်တာရှိလားကိုချင်းချင်းဖမ်းမိတဲ့ဖက်ပြေးလို့ဖမ်းမိတဲ့လူချက်ချင်းပြတ်တတ်တာတွေပါစံမှုနာလွတ်ပြရရှိတာအဲ့ဒါကမရှိအပြစ်ပေးတယ်လို့အရေးယူတာတော့ပြစ်ပေးတာဘယ်လိုပုံစံမျိုးပေးလဲခဏလေးပါမယ်ဒီကျွန်တော်ဒီအခုကြည်ကြည်တို့ကျွန်တော်စစ်တပ်ဟိုဟာဟိုထားဆောင်တဲ့ပုံမှာမှုကြည့်ရာဓုဆိုတဲ့ရာဓုဖြုတ်စစ်တပ်ဆိုလည်းစစ်တပ်လျှော်ပြရတယ်အဲ့ဒါကိုကြည့်လာမယ်ဒါဆိုကျွန်တော်မိသားစုနဲ့ဆက်သမီးကဘယ်လောက်ကြာပြီကြာပါကြာဘယ်လောက်ကြာပြီ29ပြီမိသားစုနဲ့ပြီခင်ဗျအိမ်တော်မရှိဘူးလားရှိတယ်ကြာပြီကနေအိမ်မပြန်ဘူးအိမ်တော်ပြောတာမိသားစုဆိုတာအိမ်တော်မိမမရှိဘူးလားရှိတယ်မိမကဘာမှာအခုတိုင်းဝေါ်မှုဝေါ်မှာဟုတ်ကဲ့ဟောမိမနဲ့အခုမတွေ့တာမိသားစုနဲ့မတွေ့တာဘယ်နှစ်နှစ်ရှိပြီ29တက်ထဲမှာခင်ဗျတယောက်ထဲနေရတာဟုတ်ကဲ့အိမ်မှာလည်းထားခဲ့တာ29နှစ်လုံးတယောက်ထဲနေဟုတ်ကဲ့ဟုတ်ပါမယ်ဟုတ်ကဲ့အဆောက်တယ်လေမယမိမလည်းထားမယူဟုတ်ကဲ့လည်းမယူလည်းမယူဟောအဲစိတ်ပုံမှန်ရှိရရှိရှိပါအစကုန်းနေလုံးလုံးဘလူနေတယ်ဘလူနဲ့နေတယ်ကျွန်တော်ထမင်းဘလူချက်ကျွေးတက်ထက်တာလေကျွန်တော်ဒီဒီဘားတက်တာလေဒီဘားတိုင်းမှာပဲနေတယ်ဟုတ်ပါဘူးတက်ထက်တာကျတယ်ဒီချမ်းတစ်ချောင်းလုံးချမ်းပြီမှရွေးတော့အစကုန်းနေလုံးလုံးဟုတ်ပဲတိုက်ပွဲပေါ့ဗနပွဲခင်ဗျားဒီလိုမျိုးဟိုကျူးကျူးဝါးဝါဖျက်တမ်းမှုလေတိုက်ပွဲတွေအပြိုင်လိုင်းပြစ်ကြ29နှစ်ဆိုနေတာမဟုတ်ဘူးစစ်တပ်ကငင်းက6ပွဲလောက်ငင်းက6ပွဲလောက်ရှိတယ်အဲ့ဒီမှာကိုခင်ဗျားတစ်ဖက်ရန်သူလို့ခင်ဗျားတို့ပျော်ပြီးလညွန်းညွန်းခိုင်းတဲ့လူကိုဗနယောက်လောက်ခင်ဗျားစိတ်ထဲမှာပြစ်တတ်ခဲ့ဘူးလားမှတ်မိတယ်ကျွန်တော်29နှစ်လုံးလုံးမှာကျွန်တော်တခုမှမပြစ်ဘူးဆိုတော့မဖြစ်နိုင်ဘူးလေ။ပြစ်ကြမှာဟုတ်တော့အဲသူတခုပြည့်တယ်ပြစ်ကြတယ်ပြစ်ကြတော့ပြစ်ကြတော့မှအလောင်းတွေလက်နက်တွေတင်းတင်းစီရမိတာဘယ်နှပွဲတော့စိတ်ထဲမှာမှတ်မိတာရှိအဲ့တော့ကျွန်တော်ကဟိုးရှက်ပြီးအရှိပိုင်းမှာဆိုတော့ဒီဘက်မှာမဟုတ်ဘူး။တိအဲ့ဒီမှာပဲပြောတာဘယ်လောက်ထိပြစ်ဘူးတဲ့အဲ့မှာတော့အဲ့ဒီပဲသူတို့ကိုပြေးတဲ့လူတွေကြားတဲ့လူကြားပါဘူး။နောက်တက်ဆဲတဲ့လူတွေဆိုတော့အခုဒါဆိုငန်းကတော့အခုကြောင်ဆုံးခင်ဗျအဖမ်းမခံရင်စကြာတိမှာခင်ဗျရဲ့အုတ်ချုပ်တဲ့အောက်ကခင်ဗျခုနှစ်ယောက်တော့ရဲဘော်တွေကဘလူးရှိတယ်သူတို့စိတ်တက်တယ်ပျော်နေသလားဒါမှမဟုတ်ထွက်ပြေးဖို့ချောင်းနေလို့ခဏခဏလိုက်ပြီးတော့ခင်ဗျတို့ကလိုက်ထိန်နေရသလားဒါမှမဟုတ်စိတ်ကြွစီတွေတုံးဆွဲလွန်ကျွန်းတုံးဆွဲပြီးတော့စိတ်တွေဒီ YouTube ပြီးတော့တောင်းတောင်းဖြစ်နေတယ်ဆိုတဲ့လူရဲဘော်တွေရှိတယ်ဘလူးတွေရှိတယ်ပြောမှန်မှန်ပြောအချက်ကျတော့ဒီလိုပုံမှန်ဟိုအုံတော့မှန်မှန်တဲ့လူတွေပဲရှိကြပါစစ်တပ်ထဲမှာအေးအုံတော့မှန်မှန်တာစေးသုံးလို့မှန်မှန်တာလားငကိုတွေကပညာမတက်လို့ဒါနှိမ့်ကြလို့ဝင်လာပြီးတော့စိတ်မှန်မှန်လားစားဝင်လာတဲ့မှန်မှန်တဲ့လူတွေရှိတယ်ဟင်းအဲ့နေဒီမှလည်းမှန်မှန်နဲ့ဖောက်သွားတာတွေလည်းရှိကြဖောက်သွားတာဘာကြောင့်ဖောက်သွားတာစိတ်ကြွစီတွေအလုံးစုံသုံးလို့ဖောက်တာအာတချို့ကြတယ်အဲ့ရဲကြောင့်စေးကြောင့်ပဲပါအရဲကြောင့်စေးကြောင့်ခင်ဗျားဟောစေးကြောင့်စေးဘယ်နှကြိမ်သုံးမှုလဲမသုံးပါဘူးသုံးပါဒါပေမဲ့ပုံမှန်ခင်ဗျားပုံကစေးကြောင့်စေးသုံးထားတဲ့လက္ခဏာတွေပြတယ်ကျွန်တော်အရဲတော့အရဲတော့အရဲတနေ့ကိုဘယ်လောက်လောက်တော့အဲ့တလေးတခိုင်းတော့တခိုင်းတော့တာအမီရန်မဲလာဒီူချက်ရက်တက်ကအမီရန်ထုတ်အမီရန်အမီရန်မရရင်ချက်ရက်တော့ပဲဟုတ်ပါဟုတ်ဒီနေ့တပိုင်းတော့ဒီတွေတာအောင်ခင်ဗျာဥချုပ်တဲ့ရဲဘော်တွေထဲမှာဟိုစစ်ကြောစီတုံးနေလို့ဘယ်နှယောက်လောက်ပါလဲခုနှစ်ယောက်ထဲမှာဘယ်နှယောက်လောက်ကတုံးလဲအခုကကျွန်တော်စစ်စစ်ထွက်လာတဲ့ဒီအရက်စီးမူးစီးပါမတုံးဘူးမာထားကြမာဒါပေမဲ့မတုံးဘူးဘလောက်ပါမှာအောက်မှာတော့ကြောက်အောင်တင်လာမှာပြညာမှာတဲကြပါဒါကြတော့အခုစစ်စစ်ထွက်ပြီးတင်းထွက်ပြီးဆိုတော့ဒီမှာဆေးရှူပြီးမှတိုက်မယ်ဆိုတဲ့လူတွေရှိတာရှိလားဘယ်လောက်လောက်ရှိအဲ့ဒါတော့ကျွန်တော်မသိဘူးအရက်တောက်ပြီးတော့တိုက်ကြတယ်ရက်တော့နူးအောင်တော့ရက်တော့တချို့ကြတယ်လေဟိုအရှိရတောက်တယ်မရှိရင်မတောက်ရတာပုံမလေးမမှန်ထပ်ဖြည့်ဖို့လိုတာခင်ဗျားတို့အခုစစ်စစ်ရင်ထွက်တဲ့အချိန်မှာခင်ဗျားရဲဘော်ဖြစ်စီအရာရှိရဖြစ်စီစစ်ဘဝဖြစ်စီ
ဒေသခံပြည်သူလူထုတွေအပေါ်မှာအထူးသဖြင့်အမျိုးသမီးတွေပေါ့ break လုပ်တယ်မရင်းကျင်တာဒီဘာလို့ဆိုခင်ဗျားအမြင်မှာဘယ်နှယောက်လောက်ဘယ်နှကြိမ်မျိုးခင်ဗျားကြားလို့မျိုးမင်းမြင်ဘူးဟုတ်ပါ့မလားဟုတ်ကဲ့ဒီတော့ရက်ဆက်ကြမ်းကြုတ်တဲ့ဖွဲ့စည်းရဒါမျိုးမလုပ်ဘူးဆိုတာဟုတ်ပါ့မလားဟုတ်ကဲ့မြင်ဘူးပါကျွန်တော်နေတရဲတာမလုပ်ဘူးမြင်ဘူးတူအန်ဆရာနာမည်ဘယ်လိုခေါ်လဲအဲဇီယာထပ်ပိုင်နာမည်စင်တင်မူဟာဇီယာထပ်ဇီယာထပ်အောက်ကဇီယာထပ်ပိုင်ဟုတ်သူတို့နေ့ကစကားပြောတဲ့ချိန်မျိုးကိုမြင်ဘူးလားတင်မူနဲ့တူအန်စီနဲ့သူတို့လူကြီးပိုင်းကြတယ်ကျွန်တော်တို့အမေရိကတောင်းဝန်ဆိုလို့သူတို့ပြောကြတယ်ဆိုတော့လေပွန်တနည်းကိုဒီလေး60လောက်50လောက်ပဲရှိတဲ့ထဲမှာသူများတို့တိုင်မှုနဲ့ဒုတိုင်မှုအနိကမနေဘူးလားတစ်ခါမှတော့မပြောဘူးအဲ့စီးစီးရသွားမလာနဲ့ဆိုတော့ဘလို့တက်စီတယ်လေပွန်စကားတွေပဲပြောတယ်ကျန်တော့သူတို့ရုံကန်းတွေပဲမသွားဘူးမသွားဒီလက်ကောက်တိုင်ကဘာဖြစ်တာလဲဒီထဲကတိုင်ကဘာဖြစ်တာလဲဘာကြောင့်ဖြစ်တာကားပေါ်တက်လိုက်တာဒါလေးနဲ့ညက်ပြီကားပေါ်တက်လိုက်တာဘယ်ကားပေါ်တက်တာလဲကျွန်တော်လက်ဖော်တော့အဲဒီဘုရားကောင်ကလာနေကားဖန်စီရမိတဲ့ကားအဲ့လောက်တုန်းလက်တွေရှာသွားတာတံပြားကိုရှာမိတာကြော်လန်နဲ့ခင်ဗျတခုခုကိုကုတ်ကန်လိုက်တာလားဘာဖြစ်တာလဲမသိဘူးမနဲ့မိုးလေးကြမ်းတာဘလုံးပွဲပြေးဟုတ်ရလားမမှန်ဖြေပါဟုတ်ကဲ့ဒီစုံတစ်ခုကြောင့်ဟုတ်ပြီလေဘာပြောခင်ဗျအသက်ရှင်ခွင့်တော့ရသွားတာပေါ့နော်ဟုတ်ကဲ့အေးဆက်ပြီးတော့ရာတော်လိုင်းတက်ဖွဲ့ရဲ့ညွန်ကြားချက်တိုင်းဒီမှာဒီမှာနေချက်လက်ဒီစမီးတဲ့ခါမှာမမငကန်တိတိကျကျဖြည်းခင်ဗျားဘာမှအလိညာမနေနဲ့တော့ဘာလို့ဆိုခုချိန်မှာလိညာလို့လည်းမထူဟုတ်ကဲ့မမငကန်ဖြည်းရင်ခင်ဗျားတို့အတွက်ခင်ဗျားအနာဂတ်အတွက်ကောင်းအောင်ကြိုးရလာနိုင်ရရှိအဲ့တော့စီကံတကြမီဟုတ်ပြီနော်ဟုတ်ကဲ့ဒီဖြည်းကြပေးတဲ့ကျေးဇူးတင်ပါခင်ဗျားလိုတဲ့ဒီမှာစာရေးတောက်ရေးဒီဖြည်းထားခဲ့ဟုတ်လားဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဒီလိုလေးကဒီလောက်ပါပဲเนาะအစအဆုံးကြည့်ပြီးတဲ့အရောက်စီတိုင်းကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်တို့ခဏနေကြမှာနောက်ထပ်တရေတပုတ်ဗီဒီယိုတပုတ်နဲ့ပြန်တွေ့ကြမယ်เนาะ